Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေဆိုတော့နီးပြဖြစ်တဲ့ Every Time ငါရဲ့ကျွန်တော်သာအဆုံးသက်ကာလတွေကျွန်တော်နီးလာဖို့ရှိနေပြီလားပေါ့အထူးသဖြင့်တော့ကျွန်တော်လက်ရှိ International Break နားနေတဲ့အနေထားမှာ International Break မှာလည်းအဓိကကစားသမားတွေကိုနိုင်ငံကြီးတွေနဲ့ကျွန်တော်လက်လွတ်ထားရတယ်။အဲ့ဒါပြီးပြီဆိုတာနဲ့အတင်းကကျွန်တော်တို့ဒီ3ရက်เนาะကျွန်တော်4ရက်တပွဲဆိုသလိုကျွန်တော်သာဘယ်လိုပြောမလဲဇက်တိုက်ပွဲတွေရကျွန်တော်ကစားတော့မှာဒီညမှာ Every Time High ရဲ့ယာဂျီအဆ3ပွဲမှာ Premier League 2ပွဲအထိရှုံးပွဲကြုံထားတဲ့နေထားနေဆိုလို့ရှိရင်တန်ဟာရဲ့အဆုံးသက်နေ့တွေနီးလာပြီဆိုတော့လေတန်ကြီးလည်းကျွန်တော်ရှိနေကြတယ်ဆိုတော့ Every Time High တွေတကယ်အဆုံးသက်ကာလတွေကျွန်တော်နီးလာနိုင်ဖို့ရှိမလားပေါ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးကြည့်အောင်အဓိကတော့ Every Time High ကိုကျွန်တော်ထုတ်ဖို့ဆိုလို့ရှိရင်ကျွန်တော်လက်ရှိမှာ2မျိုးနှစားရှိနေနံပါတ်1ထုံးတာမဲ့အသင်းရဲ့ရလဒ်တွေကျွန်တော်တောင်းလျှောက်တိုင်ပတ်တဲ့ခါကျွန်တော်တို့ကလက်ခံနိုင်တဲ့အတိုင်းအတာတစ်ခုထိကျော်သွားပြီဆိုတဲ့အခါကျလို့ရှိရင်တော့တောင်းရှိသူတွေရဲ့ဘက်ကကျွန်တော်ထုတ်မှာပဲဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဘသူနဲ့ပြန်အစားထိုးမလဲပေါ့လက်ရှိကျွန်တော်တို့ဒီပြန်အစားထိုးဖို့ဈေးကွက်ထဲကိုကျွန်တော်ကြည့်လိုက်ရင် Ineos နဲ့အဆင်ပြေတဲ့သူကမရှိပါဘူးဘာလို့လဲလို့ပြောလဲဆိုတော့ Ineos နဲ့အဆင်ပြေတဲ့သူ Ineos စိတ်ကြိုက်မရှိခဲ့တဲ့သူ Ineos စိတ်ကြိုက်ရှိတဲ့သူကျတော့လေသူတို့နဲ့သဘောထားမတိုက်ဆိုင်ခဲ့တဲ့သူမလို့သူတို့ Every Time High ကိုအတင်းမှာဆက်ပြီးတော့တက်တန်းတိုးခဲ့ရတာဆိုတော့ Every Time High နဲ့ဒီယာဒီမစတင်ခင်အပြောင်းရွှေ့ကာလကျွန်တော်နေနေပေါ့နော်လုံးဝဒီဘယ်လိုပြောမလဲမရောက်ခင်တုန်းက FA Player Fine ပြီးပြီဆိုတာနဲ့ကျွန်တော်တွေ Every Time High ရဲ့နေရာကိုသူတို့အစားထိုးဖို့အတွက်နဲ့ Thomas Tuchel ကိုကျွန်တော်သာအင်တာဗျူးတွေကျွန်တော်တို့လုပ်တယ် Kieran McKinnar တို့ကိုစကားတွေကျွန်တော်ပြောတယ်ချာနီပြိုင်နဲ့အတန်ကြီးကျွန်တော်ထွက်တယ်ဒိုင်မိုတွေကျွန်တော်တောက်လျှောက်ရှိခဲ့တာဒိုင်မဲ့လို့ပေါ့နော်နီးပြားတယ် Thomas Tuchel နဲ့ဆိုလို့ရှိရင်တအားကိုနီးဆက်ခဲ့တယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒီလား Thomas Tuchel နဲ့ဆိုလို့ရှိရင်တော်တော်လေးကိုနီးဆက်ခဲ့တာပေါ့နော်ဒါပေမဲ့လို့ Thomas Tuchel ကနောက်ပိုင်းမှာတော့လို့ပြောမလဲဆိုတော့ဒီသူတို့ ਨੇ သဘောထားမတိုက်ဆိုင်တဲ့အခါ Thomas Tuchel ဘာကအသင်းကိုလာဖို့သူငြင်းခဲ့တာပေါ့ဗျာဆိုတော့အဲ့လိုမျိုးဆိုတော့ Eric Ten Hag ကိုပဲသူတို့နောက်ဆုံးတော့ဆက်ပြီးတော့ထားလိုက်ရတယ်ပေါ့ဆိုတော့အဲ့လိုထားလိုက်ရတဲ့အနေထားတော်တွင်မှာ Ten Hag ကိုယ်တိုင်ရဲ့ဘက်ကလည်းဆက်ပြီးတော့အသင်းကိုဖြစ်တင်ဖြစ်တတ်တဲ့ကောင်းမှုမှုရအောင်လှုပ်ဆောင်ပေးနိုင်ခြင်းမရှိဘူးဆိုလို့ရှိရင်သူလည်းပဲတူရမှာပဲဆိုတော့ပြန်အစားထိုးဖို့အတွက်လည်းလူမရှိပေမဲ့လည်းလို့ဒီနီးလက်ရှိရှိတဲ့နီးပြားကလုံလောက်တဲ့တိုးတက်မှုတွေကောင်းမှုနဲ့တိုးတက်မှုတွေလုတ်ပြနိုင်ခြင်းမရှိဘူးဆိုလို့ရှင်တိုင်ပတ်မှာဆိုတော့ကျွန်တော်တို့အရင်အစီအစဉ်နေနဲ့เนาะကျတဲ့အစားထိုးမဲ့နီးပြလည်းမတွေ့ဘူးတန်ဟာကလည်းတိုင်ပတ်လွန်းလို့ထုတ်ရတော့မယ်ဆိုတဲ့ခါမှာလက်ရှိလက်ထောက်နီးပြဖြစ်တဲ့ Root Bannister Ryan ကအသင်းကိုယာယီတာဝန်ယူတာမျိုးတွေပဲဖြစ်ဖြစ်ဇန်နဝါရီကာလအထိတာဝန်ယူတာမျိုးတွေပဲဖြစ်ဖြစ်ရှီကောင်းကျွန်တော်ရှိလာနိုင်တယ်ဒါတွေကကျွန်တော်တို့ဘာမှပြောလို့ရတာမဟုတ်ဘူးเนาะဒါကြောင့်လောလောဆယ်မှာဆိုလို့ရှင် Every Time ဟာကိုဒါကျွန်တော်ထုတ်ပယ်ခဲ့မယ်ဆိုလို့ရှင်ဘယ်သူကိုပြန်အစားထိုးနိုင်တယ်လဲဆိုတာကလည်းအဓိကကျွန်တော်တို့ထည့်ပြီးတော့စဉ်းစားရမယ့်နေရာပါတယ်ပေါ့ဗျာ။ဒါပေမဲ့လို့ကျွန်တော်ပြောချင်တာကအဓိကဒီနေရာမှာ Every Time ရဲ့အနာဂတ်ပဲ။ဆိုတော့ Every Time ကပရီးမီးယားလိရာသီဖွင့်နေ၊သုံးပွဲကစားရယ်၊ Fulham တပွဲကိုပဲကျွန်တော်နိုင်ပြီးတော့ Brighton နဲ့ကျွန်တော်ဒီဘယ်လိုပြောမလဲ။ဟွာတို့ကိုကျွန်တော်ရှုံးတယ်။ဒီ Liverpool တို့ကိုကျွန်တော်ကရှုံးတယ်ပေါ့။ Liverpool နဲ့ရှုံးနေအပြီးမှာတော်တော်ကြီးကိုတိုင်ပတ်သွားတယ်။ဒါအပြင်ကျွန်တော်ကြည့်တော့လေ၊ညွေရာသီပြောင်းရွှေ့မှာဆိုလို့ရှိရင်လည်း Euro 300လောက်အထိကျွန်တော်သုံးပေးထားတယ်။ကျုပ်ကစားမတွေအစံပြေတဲ့ကစားမတွေကိုကျွန်တော်လက်လွတ်ထားတယ်ဒီလိုမျိုးဆိုတဲ့အခါကျတော့အသင်းရဲ့ဘက်က Every Time ဟာကိုဆက်ထားတဲ့နေရာမှာပြီးကလေးစံဆက်ထားတာမျိုးမဟုတ်ဘဲねတကယ်ဖြစ်တဲ့ investment တွေပါကျွန်တော်ကပေးပြီးတော့ထားခဲ့တာကျတော့တန်ခါရဲ့ဘက်ကအ ਨੇ ဆုံးတော့ okay ဒီကောင်ငါတို့တော့ပို့ပြီးတော့တိုးတက်လာတယ်ဟိနော်ငါတို့တော့ပို့ပြီးတော့ကောင်းလာတယ်ဟိဆိုတာကိုကျွန်တော်ပြသနိုင်ရမှာလက်ရှိ Every Time ဟာကအသင်းကိုတိဆောက်ဖို့ကြိုးပမ်းနေတဲ့ပုံစံကိုကျွန်တော်ကြည့်ရင် Every Time ဟာရဲ့ဘက်ကအများကြီးတိုးတက်လာဖို့အတွက်မရှိတော့ဘူးဆိုတာကျွန်တော်ပေါ့နော်ကောင်းကောင်းမြင်လို့ရတယ်။ဘာလို့လဲဆိုတော့တန်ဟာအနေနဲ့သူသွားခြင်းတဲ့ပုံစံဟာလက်ရှိအသင်းမှာရှိနေတဲ့ကစားသမားတွေနဲ့မကိုက်ဘူးလို့ကျွန်တော်ပြောရအောင်ကလည်းသူ့ရဲ့ကျွန်တော်တို့ဒီ identity ကိုကလုံးဝတိုင်ပတ်နေတဲ့အရာကြီးကိုသူရွေးထားလို့ပဲ။ဆိုတော့အဲ United မှာဓာတ်မှုကြုံနေရတဲ့ပြဿနာတွေက IX မှာကလေးကကျွန်တော်တွေ့နေရတာပေါ့နော်။ဆိုတော့ဒီ Goal တို့ဘာလို့ထင်ပါတယ်သူတို့တွေဒီဘယ်လိုပြောမလဲ agent နဲ့ပတ်သက်လို့ပေါ့နော်ကောင်နာအထက်ခဏတိုင်းခံရတာမျိုးတွေကောင်နာအထက်ခံရတဲ့ခါမျိုးတွေမှာနောက်မှာနှစ်ယောက်တော့ပဲကျွန်တော်ရှိနေတာမျိုးတွေဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဒါဗီဒီယိုကလစ်အတူတွေလည်းကျွန်တော်ဒါပြောနေရဆိုနေကြတာတွေတွေ့လိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒါကြောင့် Eric Ten Hag ဒီသူလူချင်းတိုင်းအသင်းကိုပုံဖော်နေတယ်ဒါပေမဲ့ပုံဖော်နေတဲ့အရာကြီးကပရိသတ်တွေကဘလို့မနှစ်သက်စရာမကောင်းတယ်လို့သူများအသင်းအနေနဲ့ရှင်းလိုက်ပြီဆိုလို့ရှိရင်လည်းအခြေအနေလုံးဝကောင်းမနေဘူးဆိုတော့အဲ့လိုရရှိ Eric Ten Hag ပုံဖော်ဖို့ကြိုးပမ်းနေတဲ့အရာကြီးဘလို့မအဆင်ပြေမနေဘူးဒါတကယ်လို့အဆင်ပြေတဲ့ပွဲတွေကြုံလာမယ်ဆိုလို့ရှိရင်တော့မှဒါခဏပဲ။ဆိုတော့ဖူလန်တဲ့ပွဲစဉ်မှာတောင်မှကျွန်တော်တို့ဒီတန်ပြန်နေဒုက္ခရောက်ခဲ့ရတာကျွန်တော်နှစ်ကြိမ်လောက်ထိကျွန်တော်တွေးခဲ့တာ။အဲဒါမျိုးပေါ့။ဒါကြောင့်လက်ရှိ Every Time ကတီဆောက်နေတဲ့သူပုံဖော်ခြင်းနဲ့အရာကြီးကတော့အဆင်ပြေတယ်။လက်ရှိမြင်နေရပြီ။ဒါပေမဲ့လို့အရာကြီးကအသင်းအတွက်အဆင်ပြေမနေဘူး။ဆိုတော့တိုင်နေကျွန်တော်ပတ်တယ်ပေါ့။ဆိုတော့ဒီနေရာမှာတန်ဟာရဲ့
ဒီအဆုံးသက်ကာလတွေအကြောင်းကိုကျွန်တော်ပြောရင်ရှေ့လာမယ့်ပွဲစဉ်တွေနဲ့ကျွန်တော်အများကြီးဆိုင်သွားပြီဆိုတော့ Eriksen ဟာရဲ့ရှေ့လာမယ့်ပွဲစဉ်တွေကိုကျွန်တော်ကြည့်ကြည့် Manchester United ရဲ့ရှေ့လာမယ့်ပွဲစဉ်တွေကိုကျွန်တော်ကြည့်ကြည့်ရင်ဒီ International Break ပြီးလို့ဒီဘက် Weekend 14ရက်နေ့ဆိုတာနဲ့ Southampton ရဲ့အိမ်ဝင်ကိုကျွန်တော်တွားပြီးတော့ကစားရမယ် Southampton ရဲ့အိမ်ဝင်ကိုတွားပြီးတော့ကစားမယ်ဒီနေ့6နာရီမှာနော်ဆိုတော့မြန်မာစံတော်ချိန်6နာရီမှာပေါ့နော်ဒီ14ရက်နေ့မှာကျွန်တော်တို့ဒါ Southampton အိမ်ဝင်ကိုတွားကစားရမယ်တခုရှိတာက Southampton ဒီလက်ရှိ Premier League မှာဒီလိုတော့ဒီလုံးဝဘယ်လိုပြောဘောပိုဇီရှင်မန်ချက်စတာစီးတီးတို့ထံတော့မှပါအောင်ယူပြီးတော့ကစားထားနိုင်တဲ့အသင်းမျိုး high defensive line မှာလည်းသူတို့ကအမြင့်ကြီးမှရှိနေတယ်လို့ကျွန်တော်ထင်တယ်ဆိုတော့ Southampton ဟာရလက်တရာသူတို့တိုင်ပက်နေပြီမြဲသူတို့ရဲ့နီးစနစ်နဲ့ပြိုင်ဘက်ကိုချင်းကပ်မှုပုံစံတွေက Manchester United ကိုအများကြီးဒုက္ခပေးမဲ့အနေအထားမျိုးတွေဒါပေမဲ့လို့ United အတွက်အကြောင်းပြချက်မရှိဘူး Southampton ရဲ့ပွဲဒီအဝေးဝင်းဖြစ်ဖြစ်ဘယ်ပဲဖြစ်ဖြစ်နိုင်ကိုနိုင်ရမှာဒါဖြစ်တဲ့အနေအထားကိုကျွန်တော်တွေးကြည့်နိုင်ကိုနိုင်ရမှာဆောက်တင်တဲ့နုခရစ်စတယ်ဘေးလီစတူဆိုတာကအဲရစ်တန်ခါရဲ့လက်အောက်မှာမန်ချက်စတာယူနိုက်တက်ကနိုင်လေးနိုင်ထားသိမ့်မရှိဘူးသိလားเนาะအဲဆောက်တင်တဲ့နဲ့တွေ့တဲ့ကျွန်တော်တို့ပွဲမှာအဲရစ်တန်ခါလက်အောက်နိုင်တာဆိုလို့ကျွန်တော်တွေးကြည့်ပူတယ်ဘရူနိုဖာနန်ဒက်စ်ရဲ့ဘာလို့တကူကူမရှိနေကျွန်တော်နိုင်သွားတဲ့ပွဲအဲ့ဒါအဲရစ်တန်ရဲ့ပထမဦးဆုံးရာသီဒါတော့ကဖြစ်တင်ပြလိုက်တာဘရူနိုဖာနန်ဒက်စ်ကထောက်ကန်ကန်သွားတာအဲ့ဒီလုံးနဲ့ပဲကျွန်တော်နိုင်ခဲ့တာအဲ့ဒါပဲเนาะခရစ်စတယ်ဘေးလီစတူဘာလို့ဆိုလို့ရှင်နိုင်တယ်လို့တော့ကျွန်တော်မခံစားရဘူးအမှုဆိုတော့လုံးဝပါတော့မြင်းဆောက်တန်းနဲ့မှာဆောက်တန်းဘလောက်ပဲဘလုံးပိုင်ဆက်မှုတွေများနေပါတယ်ပြပြဘလောက်ပဲအချင်းကြီးကောင်းနေပါတယ်ပြပြဆောက်တန်းလိုမျိုးတပွဲမှမနိုင်သေးတဲ့အသင်းကိုဂျူနက်တက်ကနိုင်အောင်ကျွန်တော်ကစားကိုကစားပြနိုင်ရမှာတကယ်လို့မြန်းဆောက်တန်းကူတာမနိုင်တော့ဘူးဆိုလို့ရှိရင်အဲရစ်တန်ခိုင်အနာကကပို့ပြီးတော့တိုင်ပက်သွားတွားကိုတွားမယ်အနေထားမျိုးကျွန်တော်ဖြစ်သွားပြီဆိုတော့ဆောက်တန်းနဲ့ကျွန်တော်14ရက်နေ့မှာကျွန်တော်တွေ့မယ်နောက်ထပ်ကျွန်တော်ပေါ်၄ရက်၃ရက်ကြာတာနေပေါ့ဗျာဒါပေမဲ့၁၈ရက်နေသူတို့ကန်ကြမှာဘော်ဒိုဟူးနေ့မနက်၂နာရီခွဲ၂နာရီ၁နာရီခွဲဆိုတဲ့အခါကျတော့ကျွန်တော်တို့ EF Fan Cup တတိယဆင့်မှာဘန်စလီနဲ့ကျွန်တော်တို့ကန်မှာကန်မှာအိုထရက်ဖို့မှာဆိုတော့ပေါ့နော်ဇလီ18ရက်နေ့ညပေါ့ပြောလို့ရတယ်เนาะအင်္ဂါနေ့ညဘော်ဒိုဟူးမနက်၁နာရီခွဲမှာကျွန်တော်တို့ကန်မှာဆိုတော့ကျွန်တော်၃ရက်အကြာမှာပဲဘန်စလီနဲ့ကန်မယ်ကာရာဘောင်းပလာတတိယဆင့်မြေပြင်အာယုံဆိုင်တာမဆိုင်တာလာမပြောနဲ့နိုင်ကိုနိုင်ရမှာဘန်စလီနဲ့အိုထရက်ဖို့မှာကစားရမယ်ပွဲကအဲ့ဒါပြီးပြီဆိုတာနဲ့နောက်ထပ်3ရက်အကြာကျွန်တော်စနေနေ့ပေါ့နော်21ရက်နေ့ည17နာရီမှာဆိုလို့ရှိရင်17နာရီပေါ့ဗျာ Crystal Palace ရဲ့အိမ်ဝင်ကိုကျွန်တော်တွားကစားရမယ်ဆိုတော့ Manchester United ရဲ့ချစ်လာမဲ့ Premier League နှစ်ပွဲဟာနှစ်ပွဲစလုံးအဝေးကွန်းမှာကျွန်တော်တွားကစားရမှာ Crystal Palace ဆိုလို့ရှိရင်လည်းပဲနီးပြဖြစ်တဲ့ Oliver Glasner ရဲ့အသင်းကဒီယာဒီမှာလုံးဝတာထွက်ကလှမနေဘူးတာထွက်ကလှမနေဘူးပြီးခဲ့တဲ့ယာဒီလောက်ကိုပဲ performance ကောင်းနေလို့ကျွန်တော်တို့မထင်ရတော့ဘူးတော်တော်ကိုသူတို့တိုင်ပက်တယ်ပေါ့နော်ဆိုတော့တပွဲမှမနိုင်သေးတဲ့အနေထားကနေသူတို့ Chelsea ရဲ့ဒီအိမ်ကွင်းမှာသူတို့တည်ကြအောင်ကစားထားတယ်ဆိုတော့သူတို့အိမ်ကွင်းမှာကစားမယ့်အနေထားမှာ Manchester United ကိုလည်းဒုက္ခပေးဖို့သူတို့ကြိုးပမ်းလာမှာဆိုတော့ United အနေနဲ့ Premier League နှစ်ပွဲစတဲ့ဝေကွင်းသွားကစားမယ့်အနေထားမှာ Palace နဲ့ Southampton တို့ပြိုင်ပက်တယ်ပြည့်ပြည့်ဘလောက်ပဲ Crystal Palace တို့ကစားရခက်ပါတယ်ပြောပြော United အနေနဲ့နိုင်အောင်ကိုကျွန်တော်တို့ကစားနိုင်ရမယ့်တွန်းအားကကျွန်တော်ရှိကိုရှိပြီးသား PR ကကျွန်တော်ရှိကိုရှိပြီးသား Eric Ten Hag အတွက်ကအကြောင်းပြချက်ကျွန်တော်ပေးလို့မရအောင်ဆိုတော့ Southampton နဲ့ပွဲစဉ်ကစလို့3เนาะ3ရက်ကိုတပွဲ3ရက်ကိုတပွဲ3ရက်ကိုတပွဲနှုန်းကစားလာတာ Eric Ten Hag အနေနဲ့เนาะ EFN တတိယဆင့်ဒါ Bansley နဲ့ပွဲစဉ်မှာလူတချို့ကစားသမားတချို့အနားပေးတာလေးသူရှိကောင်းရှိနိုင်တယ်ဒါပေမဲ့လို့ကျွန်တော်ပြောသလိုပဲအကြောင်းပြချက်မရှိဘူးမိမမင်းကြိုက်တယ်လို့လို့နိုင်ကိုနိုင်ရမယ်ဆိုတဲ့သဘောမျိုးပဲဆိုတော့ Palace နဲ့ PB ဆိုတာနဲ့ကျွန်တော်တို့ပေါ့နော်ဒီနောက်ထပ်9ရက်အကြာပေါ့ဗျာเนาะဆိုတော့ဂျားထဲမှာ9ရက်အကြာ Europa League ကျွန်တော်ကစားရမယ်ဒါ20နဲ့เนาะအိမ်ဝင်မှာသူတို့လက်ခံကစားရမယ်20နဲ့ကျွန်တော်ကစားရမယ် Europa League ပွဲဖြစ် Europa League က Manchester United နဲ့အရေးပါတဲ့ပြိုင်ပွဲပါလက်ရှိနေထားကเนาะအရေးပါတဲ့ပြိုင်ပွဲပါဆိုတော့20ကိုလည်းကျွန်တော်တို့ပေါ့နော်ဒါ26ရက်နေ့မနက်ဆိုတော့25ရက်နေ့ညပေါ့ဗျာဒီလားသူတို့တွေကစားရမှာဆိုတော့20ကိုလည်းသူတို့တွေအိမ်ဝင်မှာလက်ခံကစားရမယ်ဆိုတော့နောက်ဆုံး6ဇက်တိုက်လာမယ့်၄ပွဲမှာ United တွေ3ရက်တပွဲလုံးကစားရပြီးတော့၄ရက်နောက်ထပ်တပွဲထပ်ကစားရမယ်ဆိုတော့ပြိုင်ပွဲမတူညီတဲ့ပြိုင်ပွဲ3ပွဲကိုကျွန်တော် Premier League ပေါ့နော်ဒါ EFL ကနေ Europa League ဆိုပြီးတော့ကျွန်တော်ကစားရမယ့်အနေထားမှာ Eric Ten Hag အနေနဲ့ကြားထဲမှာပွဲစဉ်တွေကလည်းစိတ်လာတယ်ဆိုတော့လူစင်းနေသူအပြောင်းလဲလုပ်ပြီးတော့ကျွန်တော်သုံးရမှာလူစင်းနေအပြောင်းလဲလုပ်ပြီးတော့သုံးပြီဆိုတာနဲ့ Eric Ten Hag ရဲ့ဘက်ကအဲ့ဒီလူစင်းပြောင်းပြီဆိုတာနဲ့သူကစားကွက်ကအမြဲတမ်းတိုင်ပက်သွားလေးကျွန်တော်ရှိတယ်တဟအလိုဖြစ်လို့ကျွန်တော်မရဘူးအဲ့ဒါပြီးပြီဆိုတာနဲ့တကယ်စံသက်ချက်ကကျွန်တော်29ရက်နေ့ဒီလ29ရက်နေ့မှာကစားမယ်စပားကိုအိမ်ဝင်းမှာလက်ခံကစားမယ်ပွဲစပားဟာလက်ရှိเนาะကျွန်တော်တို့ကိုရီနဲ့တိတ်မကွာဘူးပြောအောင်ကလေသူကကစားပုံတွေလည်းပို့ပြီးတော့ကောင်းနေเนาะဆိုတော့ဘာလို့နီးစင်းနေတယ်လဲကျွန်တော်ပို့ပြီးတော့မြင်ရတယ်เนาะတကယ်ပြီးလို့ရှိရင်တယောက်ချင်းပို့ပြီးတော့ကောင်းရင်ကစားမတွေကျွန်တော်ရှိတယ်ဟုတ်တယ်မလားเนาะဆိုတော့နီးပြကလည်းပို့ပြီးတော့ဗောနော်ကျွန်တော်နှစ်နှစ်တိုးတယ်မှာအဆင်ပြေအောင်ဘယ်သူပုံဖော်ထားနိုင်တယ်တော့အိမ်ဝင်းအိုထရက်ဖို့မှာလည်းကျွန်တော်တို့ဒါလက်ခံကစားရအောင်မယ်ဆိုတဲ့အခါကျတော့ဘယ်လိုပဲဖြစ်ဖြစ်ဒါ United အနေနဲ့
အိမ်ဝဲမှာတော်ရီယန်ဟော့စပါကိုလက်ခံကစားမယ်ဆိုရင်လည်းပဲနိုင်အောင်ကစားရအောင်မှာပဲဆိုပွဲတိုင်းငူကြီးပဲပွဲတိုင်းအမြဲတမ်းနိုင်စီချင်တော့ဒါပရိသတ်ရဲ့ဆန္ဒပေါ့ဗျာပွဲတိုင်းပွဲတိုင်းနိုင်ရမယ်လို့လည်းမဆိုလို့ဒါပေမဲ့လက်ရှိကျွန်တော်တို့တွေ့နေတဲ့ပွဲစဉ်တွေဒီနိုင်ကိုနိုင်ရမယ့်ပွဲစဉ်တွေကြီးပဲရဆောက်တန်တန်နဲ့မန်ချက်စတာယူနိုက်တက်နိုင်ကိုနိုင်ရမယ့်ပွဲပဲဟုတ်တယ်မလားဆောက်တန်တန်ဗျာပြီးလို့ရှိရင်ဘန်စလီနိုင်ကိုနိုင်ရမယ့်ပွဲပဲခရစ်စတယ်ဘေးလီးစ်မြင့်မြင့်ဘယ်လောက်ပဲခက်ခဲပဲပြောလက်ရှိအနေထားရနော်ကျွန်တော်မန်ချက်စတာယူနိုက်တက်ကနိုင်ကိုနိုင်ရမယ့်အနေထားမျိုးသူသဖြင့်တော့အေရစ်တန်ကအနေနဲ့ pressure အောက်ရောက်နေတဲ့အနေထားမျိုးတွေမှာဒီလိုမျိုးပွဲစဉ်တွေကတော့နိုင်ကိုနိုင်မှတော်ကာကြမှာပြီးလို့ရှိရင် 20 ကျွန်တော်ပြောတဲ့စကားမျိုး 20 ဒီ T20 ကျွန်တော်နိုင်ကိုနိုင်ရမှာပဲအဲ့ဒါပြီးရင်ကျွန်တော်ကစပါးနဲ့ပွဲစဉ်မှာဆိုလို့ရှိရင်ရလက်ပြတ်သားတာမပြတ်သားတာတဲ့နိုင်အောင်ဆွမ်းဆောင်နိုင်ကိုပဲမဆိုးဘူးအဲ့ဒါပြီးပြီဆိုတဲ့နဲ့ယူရိုပါလေးကျွန်တော်တို့ကထက်ပြီးတော့ကျွန်တော်ရောက်လာပြီအောက်တိုဘာ4ရက်နေ့မှာ3ရက်နေ့ညနော်ဆိုတော့ပြောချင်တာကတပွဲကြားထဲမှာခါတိုင်းလိုတပတ်မှတပွဲပဲကစားမယ့်နေသားမျိုးမဟုတ်တော့ဘူး3ရက်တစ်ခါနော်အလွန်ဆုံးရှိလာ4ရက်တစ်ခါပေါ့ဗျာကြားထဲမှာ3ရက်တစ်ခါကများပါတယ်ဆိုတော့3ရက်တစ်ခါကိုကျွန်တော်တို့6ပွဲလောက်ထိကျွန်တော်ကစားမယ့်နေသားမျိုးမကောက်ဘူးပြေနော်ကျွန်တော်ကစားရမှာအဲ့ဒီပေါ်တိုနဲ့4ရက်နေ့ပြီးပြီဆိုတိုင်းနော်2ရက်ပဲ6ရက်နေ့မှာကျွန်တော်တို့ကအက်စတိုမီလာနဲ့ကျွန်တော်ကစားရမယ်ဆိုတော့ဒီဘောနော်ဒီအဲ့ဒါပြီးပြီဆိုတော့နောက်ထပ် international break လာမယ်ထင်ပါတယ်19ရက်နေ့မှာဆိုတော့နောက်ထပ် international break တခုမလာတော့လာမယ်ဒီ international break ပြီးလို့ဒီတစ်ပတ် weekend စပြီးတော့ကစားပြီဆိုတာနဲ့နောက်ထပ် international break ကျွန်တော်တို့ကာလတခုမတိုင်ခင်ထိ3ပွဲ3ရက်ကိုတပွဲ4ရက်ကိုတပွဲဒါမှမဟုတ်ဒီကစားရတော့မှာအဲ့ဒီဂျားတဲကနော် international break ပွဲစဉ်တွေကအကုန်လုံးနှိပါနိုင်မကိုတော်ကြမှာအကုန်လုံးနှိပါနိုင်မကိုတော်ကြမှာဒါအဲရစ်တန်ဟာရဲ့အနာဂတ်ကိုပြောပြတာအော်ကျွန်တော်ကအကုန်လုံးနိုင်လိမ့်မယ်လို့တော့ဆိုလိုတာမဟုတ်ဘူး။ဒါပေမဲ့တန်ဟာအနေနဲ့အတင်းမှာသူ့ရဲ့အနာဂတ်တည်ငြိမ်နေနေဆိုရင်အတင်းမှာသူ့ရဲ့အနာဂတ်အခုလိုမျိုး okay ငါတော့ဘယ်ကျင်းထုတ်ခံရမလဲဟိနော်ပရိသတ်ရဲ့ဘက်ကလည်းဒီဘဲကိုထုတ်လိုက်ပါတော့ကွာဆိုတဲ့အရာတွေကိုဖြည်းဖြည်းချင်းပျောက်ကွယ်သွားဖို့ဆိုလို့ရှိရင်ရလက်ရရင်နိုင်အောင်ကျိုးပန်းမှာမဟုတ်ဘဲနဲ့တကယ်ကောင်းတဲ့ stable ဖြစ်တဲ့ performance တွေလည်းကျွန်တော်ပြနိုင်ရမယ်။ဒါထဲမှာကစားမောင်းရဲ့ injury ပြဿနာတွေဘာတွေဖြစ်လာအောင်လဲကျွန်တော်မသိဘူး။အော်ဘယ်ကစားမတွေကဘလို့တိုးတက်လာအောင်လဲဘာတွေကျွန်တော်တို့မထင်မှတ်တာတွေကအများကြီးဖြစ်လာအောင်ပါပြောချင်တာကအဲရစ်တန်ဟာအတွက်အသင်းမှာဆက်ရှိခြင်းဖြစ်လို့မရဘူးဒီကြားကအဲရစ်တန်ဟာအတွက်ဒီကြားကာလကတန်ဟာရဲ့အနာဂတ်ကိုဆုံးဖြတ်ပြီးသားလဲကျွန်တော်ဖြစ်ကောင်းဖြစ်သွားနိုင်တယ်ဘာခရစ်စမတ်မန်တော့မှမရောက်လိုက်တဲ့အနေထားမျိုးကျွန်တော်ဖြစ်ကောင်းဖြစ်သွားနိုင်တယ်ကျွန်တော်ပြောလို့ပဲအဲ့ဒီလိုမျိုးအဲရစ်တန်ကလုံးပြနိုင်ခြင်းမရှိဘူးဆိုလို့ရှိရင် root banister rank ကိုယာယီကျွန်တော်ဇန်နဝါရီကာလဒီကျွန်တော်ထားတာမျိုးတွေပဲဖြစ်ဖြစ်နော်အတင်းဘက်ကကြံကောင်းကြံမှာပဲတန်ဟာကိုနောက်ဆုံးထုတ်ကိုထုတ်ရတော့မယ်ဆိုတဲ့ကာလာကရောက်ကိုရောက်လာမှာပဲဒီပုံစံနဲ့ဆိုလို့ရှင်ဒီဂျားတဲ့ကာလာကိုသူကောင်းအောင်မလုပ်နိုင်ဘူးဆိုလို့ရှင်ဟုတ်တယ်မလားပြီးလို့ရှင်ကျွန်တော်တို့ခုနကပြောလို့ပဲ Thomas Tuchel တို့ဘာတို့ကိုအတင်းတောင်းရှိသူတွေဘက်ကတကယ်သဘောကျတာပြဿနာကဘာလဲဆိုတဲ့အခါကျတော့အဆင်မပြေဘူးဆိုတော့အဆင်ပြေအောင်ပြင်ပြီးတော့မညီနိုင်ဘူးလို့လေအတင်းဘက်ကကျွန်တော်တို့ဒါပြောလို့မရဘူးဒါသူတို့တကယ်မျက်နှာချင်းဆိုင်ကျွန်တော်တို့ဒါဆွေးနွေးခဲ့တဲ့နီးပြမှုပဲ Thomas Tuchel ဆိုတာကဒါကြောင့်ကျွန်တော်တို့လာမယ့်ဒီ international break ပြီးလို့ဒီတစ်ပတ် weekend ကစပြီးတော့ပွဲတွေကစားပြီဆိုတာနဲ့ Eric Ten Hag ရဲ့ကာလာအဆုံးသက်တွေကလာပြီးလို့ကျွန်တော်ယူဆတယ်ဆိုတော့ Newcastle နေနေရောဘယ်လိုမင်းညလဲဆွေးနွေးကြပါဦးချီချီဝါပြီးတဲ့ Newcastle များလုံးကိုချီတီများတွေမှာလဲဂျားထဲမှာ Newcastle တည်တဲ့အချိန်မှာ international break နားတဲ့ခါကျတော့အတင်းနဲ့ပတ်သက်ပြီးတော့ဘာပွဲမှန်ကျွန်တော်မရှိဘူးနောက်ဆိုတော့ဘာပွဲမှန်ကျွန်တော်မရှိဘူးကိုအတင်းကစားမတွေရဲ့ international break ကစွမ်းဆောင်ရည်တွေကိုပဲကျွန်တော်လိုက်ကြည့်နေရတာပါအပြောင်းရွှေ့တရင်မှလည်းကျွန်တော်မကြည့်ဘူးဆိုတော့မရှိဘူးဆိုတော့ live free buy လည်းကျွန်တော်မသွားဖြစ်ဘူးเนาะ sorry ပါဆရာသမားကြီးဆိုတော့နောက်ထပ်တရင်နေနဲ့တွေ့တဲ့ video ဒီမှာကျွန်တော်ပြန်ပြီးတော့တွေ့ကြပါမယ်ကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုချစ်တင်ပါတယ်